အခုကျွန်တော်ရန်ကုန်မြို့ရဲ့ရင်ကျော်ချက်ချက်ကားချက်ချက်လမ်းချက်ချက်မှာအားလုံးအချိန်နဲ့အများကြီးပေးရတယ်ပြီးတော့စီဝိုင်းတမူကြီးထိခိုက်တယ်ကျမကြီးထိခိုက်တယ်ရင်ကျော်ချက်လမ်းကျော်ချက်တာတွေကအစိုးရမှာရောဒီတက္ကနိုင်ငံလုံးဝင်ဝင်စီဝိုင်းမှာလည်းထိခိုက်ပါတယ်ဒီလိုရင်ကျော်ချက်တာတွေပြည်လည်အောင်ပြည်ပို့ဆောင်ရေးပို့ပြီးတော့ကောင်းလာအောင်ဘာတွေလုပ်နိုင်အောင်မလဲဆွေးနွေးတင်ပြမယ်ဒီ debate အစီအစဉ်ဖြစ်ပါတယ်ခင်ဗျရန်ကုန်မြို့ရင်းသွားလာရေးကိုဘယ်လိုပိုကောင်းလာအောင်လုပ်ကြမလဲဆိုတာနဲ့ပတ်သက်ပြီးတော့ဒီနေ့ဆွေးနွေးတုံ့သက်တင်ပြမယ့် debate အစီအစဉ်ဖြစ်ပါတယ်ဒီမှာဖိတ်ကြားထားသူတွေကိုမိတ်ဆက်ပေးကြပါတယ်ရန်ကုန်တိုင်းဒေသကြီးလှတ်တော်ကိုယ်စားလှယ်ကြောက်တရားမြို့နယ်ကဒေါ်ကြည်ပြာဖြစ်ပါတယ်အဲနောက်တစ်ခါရန်ကုန်နေပြည်တော်တက္ကသိုလ်ကရုပ်ပြအင်ဂျင်နီယာဌာနကဧပောင်မခဆရာဦးတန်းဝင်းဖြစ်ပါတယ်အဲနောက်တစ်ခါပြည်သူ့တော်ကိုယ်စားလှယ်လှိုင်မြို့နယ်ကဦးအောင်ကျော်ကျော်ဦးဖြစ်ပါတယ်နောက်တစ်ခါ Power 11 Company Limited ဒီ YBS Carline Managing Director ကိုသက်တင်ဝင်းဖြစ်ပါရယ်ခင်ဗျစီစဉ်တက်ဆက်ပေးမှာကကျွန်တော်တန်ဝင်းထပ်ပါခင်ဗျခုကျွန်တော်တို့ဆွေးနွေးမှာကရန်ကုန်မြို့မှာကားတွေကျက်လမ်းတွေကျက်ရင်ကျော်တွေအများအမ်းကျက်နေတယ်ရန်ကုန်မြို့ရဲ့တည်ယူပို့ဆောင်ရေးကောင်းလာအောင်သက်ဆိုင်သူတွေစူးစမ်းနေကြတယ်လို့တွေ့ရပါတယ်သို့တော့ကောင်းလာပြီလားမကောင်းလာဘူးလားဆိုတော့အများပြည်သူကဘယ်လိုထင်မြင်တယ်လဲဆိုတာလေးအရင်မိတ်ဆက်ပေးကြပါတယ်ရန်ကုန်မြို့ရင်းသွားလာရေးပို့အဆင်ပြေလာပြီလားကျွန်တော်မင်းကုန်ထုတ်တဲ့ခါမှာ38ရာခိုင်နှုန်းကအဆင်ပြေလာတယ်လို့ထင်ပါတယ်62ရာခိုင်နှုန်းကအဆင်ပြေသေးဘူးလို့ပြောပါတယ်မဲပေးတဲ့သူအရေအတွက်2000လောက်ရှိပါတယ်ဆိုတော့အဲ့ဒီအခြေခံအခင်းအကျင်းမှာပဲကျွန်တော်တို့စပြီးဆွေးနွေးကြရအောင်နော်အများပြည်သူသွားလာရေးမှာပို့အဆင်ပြေအောင်ပြီးတော့အဓိကဇက်ကောင်ဆိုရင် YBS ဆိုပြောလို့ရလားမသိဆရာမဒီရန်ကုန်မြို့သွားလာရေးချက်တဲတဲ့ကိစ္စကိုစဉ်းစားတဲ့အခါကျမတို့ကဟို factory အများကြီးရှိလိုက်မယ်ကားလိုင်းတွေကောင်းယုံတဲ့အဆင်မပြေဘူးကားတွေလမ်းတွေဘယ်လောက်ကောင်းတယ်လဲဆိုတာလည်းအရေးကြီးတယ်လို့နောက်တစ်ခုကအဲ့ဒီလမ်းတွေပေါ်မှာမောင်းနေတဲ့ရင်မောင်းနေရဲ့ YBS တင်မဟုတ်အိမ်စီးကားတွေရောအားလုံးတက္ကစီတွေရောအားလုံးရဲ့စီကံထိမ့်သိမ့်မှုပိုင်းပါတယ်လို့ platform တွေရောဟုတ်တယ်ပြီးတော့ platform ပေါ်မှာလူတွေသွားလို့ရမှာလူတွေက platform ပေါ်သွားမယ်ကားကအောက်ကသွားမယ်အခုကျတော့ platform ပေါ်မှာဈေးတွေဖြစ်နေတယ်ဆိုလို့ရှိရင်သွားလာရတဲ့လူတွေခက်ခဲမယ်ကျောင်းတရားကိစ္စတွေအကြောင်းတရားပေါင်းများစွာကြောင့်ဒီအကျိုးတရားဖြစ်တယ်ဆိုပါဆိုအဲ့အကြောင်းတရားပေါင်းများစွာတဲ့မှာ YBS ပဲကျွန်တော်တို့ကွက်ပြီးတော့စဉ်းစားကြည့်အောင် YBS ပိုစင်ပြေပြီလား YBS ကအတိုင်းအတာတစ်ခုထိတော်တော်လေးအဆင်ပြေလာပါအတိုင်းအတာတစ်ခုထိတော့အဆင်ပြေသေးဘူးအနည်းငယ်တော့ကြံသေးတာဗောလိုအပ်ချက်လေးတော့ရှိသေးတာဗောတော်တော်များများအဆင်ပြေတယ်လို့ဆိုလိုချင်လားဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဆရာသဘောတူလားဆရာအဲကျွန်တော်သဘောတူပါတယ်သဘောတူပါတယ်ဆိုတာ YBS ကဟိုဒီအများပြည်သူတည်ယူပို့ဆောင်ရေးလုပ်ငန်းဆိုတာကျွန်တော်တို့စင်စစ်မပြတ်တိုးတက်အောင်လုပ်ရမယ်ထိန်းကျောင်းရမယ်ပြီးရင်လုပ်ငန်းရဲ့လိုအပ်ချက်အချိန်နေအချိန်ခါအရဒါစီကံပိုင်းဆိုင်ရာကြက်မှတ်မှုတွေအချိန်နဲ့လိုက်ပြီးတော့တင်ကြက်မှုတွေလုပ်ရမယ်ဒါတွေကစင်စက်မပြတ်လုပ်ရမှာဆိုတော့ကျွန်တော်တို့ချက်ချင်းညတော့ဒီဟာကြီးရတော့ပြောလို့စောပါလေခင်ဗျဆရာခုနပြောတယ်မှာ YBS ကျွန်တော်တို့ YBS ဆိုကျွန်တော်တို့အင်္ဂလိပ်လိုခေါ်နေတဲ့ရန်ကုန်ဘတ်စကားစနစ်ပေါ့နော်ရန်ကုန်ဘတ်စကားစနစ်ကကိုတိုင်း run နေတဲ့လူတွေကဟောရန်ကုန်ဘတ်စကားစနစ်ကဘာတွေခက်ခဲရှိနေလဲ YBS ကိုကျွန်တော်ဆော့ချာတစ်ခုလို့ကြည့်လိုက်မယ်ပေါ့ကြည့်လိုက်မယ်ဆိုကျွန်တော်အပိုင်း၄ပိုင်းသွားမြင်ဒါရှိကျွန်တော်တို့ရောက်နေတာက25ရာခိုင်နှုန်းလောက်အောင်မြင်တဲ့အဆင်ပြေတဲ့အဲ့နေရာကိုရောက်နေတယ်လို့ကျွန်တော်ယူဆ25ရာခိုင်နှုန်းအောင်မြင်တယ်ဆိုတော့85ရာခိုင်နှုန်းကျဆုံးတယ်မကျဆုံးခင်ဗျလိုအပ်ချက်ရှိတာအဲ့တော့အချိန်ပေးရအောင်ပါလားအဲ့လိုအချိန်ပေးရမယ်ခင်ဗျအဲ့ပြီးတော့သူများတိုင်းပြည်မှာဒါတွေဥပမာကိုရီးယားဆိုလို့ရှိရင်ဒီချိန်တွေတခုရောက်ဖို့သူ9နှစ်လောက်လောက်ခဲ့တယ်လို့သူတို့ဆိုတယ်ဟုတ်ကဲ့ကျွန်တော်လေ့လာတလောက်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့ကအခုက2နှစ်ဆိုတဲ့အချိန်မှာကျွန်တော်တို့ဒီ25ရာခိုင်နှုန်းရောက်သွားတဲ့အတွက်ကျွန်တော်တို့ဒီတိုင်းဆက်သွားမယ်မှန်မှန်သွားမယ်ဆိုရင်၈နှစ်ဆိုတဲ့ကာလမှာကျွန်တော်တို့ပြည့်စုံမယ်လို့ကျွန်တော်တို့တော့သုံးသပ်ဟုတ်ဟုတ်ကဲ့ကိုအောင်ကျော်ဖြည့်ဖြည့်ပါအောင်ဒီ YBS ကရန်တိုင်းအစိုးရရဲ့အကောင်းဆုံးစွမ်းဆောင်ကြီးပဲသူရဲ့အကောင်းဆုံးစွမ်းဆောင်ကြီးကဒီ YBS တက်ခုပဲရှိတခြားလည်းမကောင်းလားတခြားလည်းတော့အားနေတာပါဒါပေမဲ့ဒီမှာတော့ကျွန်တော်တို့ခုနပြောလိုအပ်ချက်တွေရှိဒါတွေထပ်ဖြည့်ဖို့လိုတယ်ဟို traffic control system တွေနောက် gas system တွေကျွန်တော်တို့အဲ့ဒါထပ်ဖြည့်ဖို့လိုတယ်နောက်ဒီ YBS တွေကိုတိုင်းရင်စည်ကမ်းလမ်းစည်ကမ်းလိုက်နာဖို့ကျန်ကိုအစိုးရကိုချီးကျူးတဲ့အခါမှာဒီ YBS နဲ့စာချီးကျူးတာပေါ့နော်အရင်ကလိုမျိုးဟိုစူညံပူညံဆိုဆဲလာဆိုလာတွေမကြားတော့ဘူးဟုတ်လားအဲကွန်လေးနဲ့စီးရတယ်ဟုတ်လားကောင်းကားတစ်တစ်လေးတွေစီးရတယ်တော်တော်ဆရာပြောဆိုအချိန်တော်တော်ပေးရအောင်ပဲနော်ဒီနှစ်နဲ့ချီးပြီးတော့ပြုရင်ကြောင်းလေးတွေကြီးကြံနေသေးတယ်ပေါ့နော်အဲ့တည်းမှာဘယ်ဟာတွေဦးစားပေးကြကြံမလဲမှတ်ကြည့်ပါ
အထက်ကတော့လေဒီ YPS ကိုကျမတို့ကလေစီကံထိမ့်သိမ့်မှုပိုင်းကိုဒီထက်ပို့ပြီးတော့ဟိုစနစ်တကျလုပ်စေချင်တယ်အခုကမောင်းနေဆိုတဲ့အခါမှာအခုစီကံမဲ့စွာမောင်းနေတဲ့ YPS တွေအများကြီးပဲပြီးတော့ဟို response ပေါ့နော် quick response လုပ်ဖို့လိုတယ်ပြည်သူတွေက YPS ကိုတိုင်မယ်ဆိုလို့ရှိရင်ချက်ချင်းဒီဟာကိုဘယ်လိုဖြေရှင်းပြီးပါပြီဆိုတာမျိုးပြန်ပြီးတော့အဲ့ဒီ system mechanism တစ်ခုစနစ်တကျလုပ်မယ်ဆိုပြည်သူကလည်းလိုအပ်ချက်တွေတိုင်မယ်တိုင်ရင်အဖြေရှင်းပေးရဆိုသူတို့စိတ်ထဲမှာပို့ပြီးတော့အစိုးရကိုလည်းကျင့်နေတယ်ပေါ့နော်ဟုတ်ကဲ့ကျားဟိုဆရာဒီပညာရှင်ရှုထောင့်ဆိုရင်ရောဒီစနစ်ကြီးကိုလေဒီကြံဒီပညာတွေသုံးပြီးတော့လေပိုကောင်းအောင်လုပ်နိုင်စရာရောရှိမှာပေါ့ရှိပါတယ်ခင်ဗျရှိတယ်ဆိုတော့အဓိကကတော့ကျွန်တော်တို့ကလမ်းကြောင်းတစ်ခုနဲ့တစ်ခုကမတူဘူးပေါ့နော်တချို့လမ်းကြောင်းဆိုည10နာရီ17နာရီ12နာရီအထိဒါလူရမယ်ဟုတ်တချို့လမ်းကြောင်းဆိုလို့ရှိရင်ညနေ9နာရီလောက်ဆိုရင်လူမရှိတော့ဘူးဆိုတော့ကျွန်တော်တို့ဘာဒီလူတုံးဆိုတော့ဒီ root license ခေါ်တာပေါ့root license ဆိုတော့လမ်းကြောင်းတစ်ခုချင်းကို operator contract တွေကိုဒါကျွန်တော်တို့ထည့်ပေးရမယ်ဒါဆိုကျွန်တော်တို့ကဘယ်ချိန်ကဘယ်ချိန်ဆိုရင်ဘယ်လောက်ချာဆွဲရမယ်ဆိုတဲ့ဟာတွေပြီးရင်စီကံလိုက်နာရမယ့်ဟာတွေမှတ်တိုင်ကိုတိတိကျကျရက်ဖို့တွေ intelligence system ကြတော့ AI နဲ့တော့ကျွန်တော်တို့ AI သုံးလို့လည်းရပါတယ်အခုက AI တော့သုံးတယ်လို့ပြောလို့ရတယ်ဗျ AI သုံးလို့ရတယ်သုံးတယ်ဆိုတာအခု GPS တွေတက်ထားတယ်အဲ့ GPS တွေတက်ပြီးတော့ဒါ over speed လုပ်တယ်ဆိုလို့ရှိရင်ဒါ warning ပေးနေရတော့ပါတို့ဒါတွေကတော့လုတ်ပါလေဟုတ်ကဲ့အခုကျွန်တော်တို့လိုနေတာကဘာတုံးဆိုတော့ကတ်စနစ်ပေါ့ကတ်စနစ်ဆိုတော့လူတွေဒီအကျွေးပြဿနာရှိတယ်နောက်တစ်ခါဟိုပါခေါမလုံးပတ်စံအဆုတ်တွေထည့်သွားတယ်ပြဿနာဒါလည်း operator ဘက်ကိုကျွန်တော်တို့ကြည့်ရမှာပါပတ်စံအဆုတ်တွေထည့်သွားတယ်ဟုတ်တယ်ကိုစိုးတာကဘာလို့တုံးဆိုတော့ပတ်စံကိုအပိုင်းပိုင်းဆွဲဖြဲပြီးတော့အဲ့မှာ200တန်းရောင်ပြပြီးတော့ထည့်တာပေါ့ဆိုတော့ဒါမျိုးတွေလည်းကျွန်တော်တို့တွေ့နေရတယ်ဆိုတော့ဒါ operator ဘက်ကကြည့်ရင်ဒါတော်တော်နစ်နာတာပါကတ်စနစ်ဆိုလို့ရှိရင်အမြန်ဆုံးဒီဟာပေါ်တင်ပါတယ်သို့တော်လည်းပဲကျွန်တော်တို့နိုင်ငံရဲ့ process တွေကဥပမာပြ passport ကိုသွားလျှောက်တယ်အဆင့်တွေကများနေတယ်သူများနိုင်ငံမှာဘယ်လိုလုပ်တုံးဆိုတော့ဒီ process simplification လို့ခေါ်တယ်အားနည်းချက်တွေမပါဘဲနဲ့ဘလို့မြန်မြန်လုပ်လို့ရမလဲဆိုတဲ့ဟာကိုတို့အတကုံစဉ်းစားတယ်ကျွန်တော်တို့စီမှာအဲ့ဒါမရှိဘူးဘူဝါဒပိုင်းချမှတ်တဲ့ဘက်ကရောအဲ့ဒါတွေကိုဘလို့ကဲတင်ကြဘလို့ကာကွယ်ပေးကြ decentralization လောက်အောင်ဟိုတကူးဆိုရင်ကျွန်တော်ရန်ကုန်တိုင်းမှာဒီကိစ္စတကူးတော့မဟုတ်တခြားကိစ္စတွေလည်းအဲ့လိုကြာကြီးတွေကြာကြီးအလုံးများတယ်လေအများကြီးပဲလို့ကြာကြီးတွေဖြစ်နေတာရှိတခါကျရင် cabinet ဖြစ်ရတာတော့ဝင်းကျုပ်ကဆုံးဖြတ်မှာတော့အဲ့လိုကိစ္စတွေမလုပ်ဖန်းနဲ့တာဝန်ယူမှုတာဝန်ခံမှုအပြည့်နဲ့ wine vest ကိုတော့ဘသူကတာဝန်ယူ wine vest နဲ့ပတ်သက်သမျှအခုအဲ့လိုမရှိဘူးအခုအဲ့လိုမရှိဘူးအဲ့လိုပေးထားတယ်ဘာကြည့်ပြဖြစ်ပါအောင်ဆိုတော့ကျွန်တော်တို့က YBS ခုတည်းပဲတင်ကြုံအပြစ်တင်တယ်လို့ဖြစ်နေဦးမယ်နော် YBS ကိုမအောင်မြင်အောင်ဖြစ်နေတဲ့အခြားအကြောင်းတရားပေါင်းများစွာဆိုတာလည်းရှိသေးတယ်နော်အဲ့ဒါတွေကိုပဲဘယ်နဲ့လောက်ကြာအဓိကဆရာပြောတဲ့ process တွေပေါ့အဲ့ဒီ process တွေကကျမတို့ရှင်မှာ integrate လုပ်ကြတာအရန်ခက်တယ်ကျမတို့လွတ်တော်ထဲမှာဆိုလို့ရှိရင်ဒေါနီလာကျော်ဆိုဒုတိယအများဆုံးအမေးခံရဆုံးပဲမေးခွန်းအမေးခံရဆုံးအများဆုံးကတော့မြို့တော်ဝင်ပေါ့နော်ဆိုတော့သူဆိုလို့ရှိရင်ကိစ္စတစ်ခုကိုသူလည်းကြိုးပမ်းတော့ဆောင်ရွက်ပါတယ်ဒါပေမဲ့ပြဿနာဘာရှိလဲဆိုတော့အဲ့ဒီဌာနတွေဌာနတွေ integrate လုပ်တဲ့အခါမှာသူ့မှာအခက်အခဲရှိတယ်ဘာကြောင့်လဲဆိုတော့ဒီအောက်ခြေမှာရှိနေတဲ့ဌာနတွေဒီဟိုပြောရလို့ရှိရင်ပြည်တော်စုကညွှန်ကြားရေးမှုလောက်ဒီဝင်ကြီးကိုဂရုမစိုက်ဘူးဒါကြောင့် YPS လို့ပြောလို့ရှိရင်လည်းအဲ့လိုမျိုးပဲဌာနတွေရှိနေတာကိုကာညာနာတို့ဘာလို့အဆဟိုဆိုတဲ့သဘောကဝင်ကြီးတရားအနေနဲ့ကတော့ဒီပေါ်ဒီဟာကိုကျမတို့ကပြည်ထောင်စုအဆင့်ကိုယ်တိုင်ကတိုင်းနဲ့ပြည်နယ်ဝင်ကြီးတွေကိုဘယ်လို authority မျိုးဆိုတဲ့ဟာမျိုးတိကျ policy ချရမယ်အဲ့ဒါမှဝန်တန်းအနေနဲ့ကျမတို့ပေါင်းစပ်ညှိနှိုင်းနိုင်မှာအခုကဝန်တန်းတွေကလည်းဘယ်လိုဘာဖြစ်လဲဆိုတော့အော်ဒီ democracy အစိုးရ၅နှစ်ပြီးပြီးသွားမှာပဲဆိုတော့အမြင်လည်းရှိတော့သူတို့ကငါတို့ညွန်ကြားရေးမှုကတောက်လျှောက်ရှိနေမှာသူစကားပုံနာထားမှာအဆိုတဲ့သဘောအစိုးရအစိုးရတက်တန်းတစ်ခုက၅နှစ်ပြီးလို့ရှိရင်နောက်တက်တန်းပြောင်းမှာပေါ့နောက်တက်တန်းပြောင်းရင်ဒီဝင်ကြီးတွေနောက်လာကျင်လာမယ်မလားကျင်လာနောက်နောက်တစ်မျိုးဖြစ်နိုင်တယ်အဲ့ခါကျတော့သူတို့ကဟိုညွှန်ကြားရေးမှုတို့ဘာလို့ကြတော့သူတို့ရဲ့ဟိုဟာပေါ့အတွင်းဝင်တို့ဘာလို့ဆိုလို့ရှိရင်သူတို့ကဟိုမဖြစ်မနေအသက်60တိရှိနေကြမှာလေအဲ့တော့သူတို့အဲ့ဟာတွေကိုပို့ဦးစားပေးတယ်ပို့ပြီးတော့သူတို့ရဲ့စကားပုံနာထောင်တယ်ဒီဝင်ကြီးတွေတော့ပါပါလေးပေါ့ပါပါလေးနဲ့ပေါင်းကျင်လာပေါင်းမဲ့မပေါင်းကျင်လာမပေါင်းဘူးပေါ့အဲ့လိုမျိုးတော့ရှိဟိုတိုလေးတို့ဒီဘာသာအစုပ်ကြီးအပြည့်ထည့်ဝါတာတွေနော်စသဖြင့်တိတိကျကျလေးပြောကြည့်ပါလား YBS မားတွေရုံးကန်နေရတာဟုတ်နော်ကြားလောက်အောင်ပြောကြည့်ပါလားဒါကျွန်တော်က25ရာခိုင်နှုန်းလောက်တိုးတက်တယ်လို့ကျွန်တော်ယူဆတယ်အဲ့မှာကျွန်တော်တို့မှာကောင်းစဉ်သုံးခုကျန်နေတယ်တိတိကျကျပြောရင်တစ်ချက်နည်းပညာနည်းပညာကျန်နေတယ်နည်းချက် infrastructure ဟုတ်သုံးချက်လူတွေရဲ့ကာချာပြောင်းမှုလိုတယ်ဒီနည်းပညာနဲ့ infrastructure ဆိုတာက investment ပေါ့ရင်းနှီးမြှုပ်နှံမှုအပိုင်းနဲ့ပဲတိုင်းတာကျွန်တော်တို့ဒါကုမ္ပဏီသေးသေးလေးနည်းပညာတွေကျွန်တော်အရန်သုံးချင်တာသို့တော့ဒီနည်းပညာသုံးမယ်ဆိုရင်မိမိရဲ့ investmentလုံးနိုင်ခြင်းမလုံးနိုင်ခြင်းအထူးဖြင့်ကျွန်တော်တို့ဝမ်ပြရဆိုတာကဝန်ဆောင်မှုကောင်းရင်ကောင်းတဲ့လောက်ကျွန်တော်တို့ကမရဘူးဘလောက်ကောင်းအောင်လုပ်လို့ကားကကျွန်တော်တို့ကဖိစ်လောက်တာကျွန်တော်တို့ကအစိုးရလည်းအာမကူဘာဖြစ်လို့သူကကျွန်တော်တို့ထက်ကျွေးများတယ်အာမကူဆိုရင်မပြောတော့ဘူးလားပြောတာတော့ပြောတယ်ဟုတ်ကဲ့ဒါပေမဲ့ပုံပြီးတိတိကျကျပြောချင်တာကအစိုးရတဲ့စားလို့ရှိရင်ဒီမှာတက်လာတဲ့လူသားအလုံးပြောချင်တာဟုတ်ကဲ့အစိုးရကဘာဖြစ်လို့စပုံးမလုပ်နိုင်ဆိုတော့သူ့မှာအခွင့်မရှိဘူးအခွင့်ဘာဖြစ်လို့မရှိလဲကျွန်တော်တို့မဆောင်လို့မရှိဘူး
ဒါကျွန်တော်အားလုံးမှာတာဝန်ရှိတယ်ဒါအခုအစိုးရဘတ်ဇော်တွေလုပ်ပြီးတယ်တိုးတော်လည်းဘတ်ဇော်မှာကဘာတွေအဟန်သားဖြစ်နေဆိုတာလည်းအားလုံးသိပြီးဖြစ်တယ်ဟုတ်ကဲ့တခြားသမီးတွေမှာဒီလမ်းမတစ်ခုပေါ်မှာဘတ်လိုင်း၅လိုင်းသွားတယ်ဆိုလို့ရှိရင်သူ့အတွက်ကရက်ဖို့ကဘတ်စတော့ကသူကဣရိယ၅ခုရှိတယ်အသူ့မှတ်တမ်းတွေ့ရတယ်သူ့ရဲ့ပါစင်ဂျာသူတင်တယ်ပါစင်ဂျာလည်းကိုစီးမဲ့ဘတ်စတော့လိုင်းမှာကိုယ့်ကိုရက်ပြီးစမကြကြစီယုံပဲဟုတ်ကဲ့အခုတည်ယူပို့ဆောင်ရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုသတင်းပေးပို့ချက်လေးတစ်ခုလောက်ကြည့်အောင်ဒေသင်ခီးသွွားဥယျာဉ်နှစ်တန်းကျော်အတွက်ရင်ကျော်ပိတ်ဆို့မှုပြဿနာကစီးပွားရေးမြို့တော်ရန်ကုန်မြို့အတွက်ကြီးမားတဲ့စိန်ခေါ်မှုပါ။နိုင်ငံတကာမှာတော့မြို့ပြရင်ကျော်ကျတဲမှုပြဿနာကိုဖြေလျှော့ဖို့အတွက်ယထာပို့ဆောင်ရေးစနစ်ကိုပုံမှန်အလေးထားဆောင်ရွက်နေကြတာပါ။ဒါပေမဲ့ရန်ကုန်မြို့မှာတော့မြို့ပြယထာစီးတဲ့ဥယျာဉ်ကတိန်ကနန်းအောက်သာရှိပါတယ်။ဒါကြောင့်မလို့ဒေသင်ခီးသွွားလာနေတဲ့လူဦးရေ80ရာခိုင်နှုန်းကဘတ်စကားကိုအသုံးပြုနေကြတာဖြစ်ပါတယ်။ဒါကြောင့်ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းဦးဆောင်နဲ့ရန်ကုန်တိုင်းဒေသကြီးအစိုးရကရင်ကျော်ကြက်တဲမှုကိုရှော့ကြစေဖို့ဆယ်စုနှစ်ပေါင်းများစွာပြေးခဲ့တဲ့မထတာစနစ်ကိုဖျက်သိမ်းပြီး YBS စနစ်ကို2019ဇန်နဝါရီလမှစတင်ခဲ့ပါတယ်။စတင်အကောင့်ထဲပေါ်စဉ်ကအခက်အခဲတွေရှိခဲ့ပေမဲ့လက်ရှိမှာအခက်အခဲတချို့ကိုကျော်လွန်လာနိုင်ခဲ့ပြီးအသားကျလာပြီဖြစ်ပါတယ်။ YBS စနစ်မှာမထတာစနစ်ကဲ့သို့ရင်နောက်လိုက်တွေမရှိတော့တဲ့အတွက်ကြောင့်မလို့ခီးသည်နဲ့ရင်နောက်လိုက်အကြပြဿနာဖြစ်ပွားမှုမရှိတော့ပေမဲ့တချို့ YBS ရင်လိုက်မှာတော့လက်ရှိအချိန်ထိရင်နောက်လိုက်တွေရှိနေဆဲဖြစ်ပါတယ်။အသာကြတဲ့ခုကတော့ YBS စနစ်မှာမထသာစနစ်မှာလို့မှတ်တိုင်တွေမှာအချိန်ကြာမြင့်စွာရက်တက်ပြီးခီးသည်စောင့်တင်ခြင်းစနစ်ကယုံနေလာတဲ့အပြင်ကြက်ညပေးပြီးအဲကွန်းနဲ့ခီးသွားနိုင်ခြင်းမှာမထသာစနစ်ကိုအစားထိုးလိုက်တဲ့ရန်ကုန်တိုင်းဝန်ကြီးချုပ်ရဲ့ YBS စနစ်ဟာရွေချက်ကောင်းပေမဲ့ဝေဖန်စရာတွေရှိခဲ့ပါတယ်။ဒါကတော့ရန်ကုန်တိုင်းအစိုးရရင်းနှီးမြှုပ်နှံထားတဲ့ YBS စနစ်မှာကြက်တန်းပေါင်းများစွာအရှုံးပေါ်နေရဆိုပြီးစက်တင်ဘာလကကျင်းပခဲ့တဲ့တိုင်းလွတ်တော်အစည်းအဝေးမှာရန်ကုန်တိုင်းဒေသကြီးစီရင်စစ်ချုပ်ကအစီရင်ခံစာတင်သွင်းခဲ့တာပါ။ရန်ကုန်တိုင်းအစိုးရအနေနဲ့ရင်ကျော်ကြက်တဲမှုကိုဖြေလျှော့နိုင်မှုအတွက်ဘိုးထိန်ချိုရေးစင်တာကနေစောင့်ကြည့်ဖြေလျှော့ပေးနိုင်တဲ့စနစ်တက်စင်တာလမ်းသားမြင့်နေရာချဲ့ပြီးလူသွားစင်းညံတွေကိုဖျက်တောက်တာမြို့ပြယထားလမ်းပိုင်းတွေကိုအကြီးစားပြင်ဆင်တာမြေကျောင်းများမှတည်ယူပို့ဆောင်ရေးစနစ်အသစ်ဖြစ်တဲ့ water bus ပြည့်စွဲတာကျောင်းကားစနစ်အသစ်စမ်းသပ်ကျင့်သုံးတာစားတဲ့နီလန်းတွေကိုအသုံးပြုပြီးဖြေရှင်းမှုအကျိုးပန်းနေပါတယ်။နှစ်ရှစ်စီမံကိန်းတွေအနေနဲ့ကလည်းရန်ကုန်တိုင်းဒေသကြီးအစိုးရကမြို့ဆောင်မိုးပြန်ကားလမ်းတည်ဆောက်မဲ့စီမံကိန်းနဲ့မိုးပြန်ရထားလမ်းနှစ်လမ်းကိုဆောက်လုပ်ဖို့စီစဉ်နေပါတယ်ခင်ဗျာ။